2026 ခုနှစ်ဇန်နဝါရီလ2ရက်တောက်ကြနေမနေ့ကိုနှုတ်ကတော်ညီဖျားခင်တာတောက်လိုက်ကျွန်တော်သူများခန်းစားပြီးဒီကနေ့တနေ့တာကလာသွားလာခြင်းလည်းမဲ့ခွင့်ရအတွက်ဖြစ်စဉ်ပြတဲ့ဖြစ်ရှင်နာမှာပုံကြည်ပါစေတော့နေ့တာကလာနေ့တကူရောက်ရှိခဲ့ဖြစ်ပါတယ်ဒီနေ့တကလာမှာကလာချင်းဘလို့သုံးပြီးလည်းပြန်ပြောင်းဆင်စေအောင်ကျန်ရှိသေးတော့မနက်ပိုင်းဆိုင်နှစ်ကုန်ဒီ363ရက်ကြာပါသေးတယ်အဲ့ကျန်ရှိနေရလဲကလာချောင်းကောင်းစိုးရွေးလို့ပြီးသွားလာခြင်းလည်းဘလို့ကရှေးဥစွာတိုက်တွန်းနှုတ်ဆိုလိုပါတယ်ဒီကနေ့ My Blessed Morning အစီအစဉ်ကိုအဓိကအခြေပြုမဲ့ကျမ်းစာတော့ကပောင်းချမ်းအခန်းကြီး၄အပိုင်ငယ်15ဖြစ်ပါတယ်ထာဝရဘုရားကလည်းသူ့ဖြစ်၍ကိုင်းနာကိုတတ်တော်သူမိသည်ကခုနှစ်ဆသောအပြစ်ဒဏ်ကိုခံရလိမ့်မည်ဟုမိန့်တော်မူပြီးလေကိုင်းနာကိုတွေ့တော်သူတစုံတယောက်မျှမတတ်စေခြင်းကထာဝရဘုရားသည်သူ၌အမှတ်ပေးတော်မူ၏နှုတ်ကတော်သည်အသက်ရှင်သောဖြစ်တိုင်းရောက်တိုင်းမှာဘုရားခင်သည်အသက်တပံပြန်လဲကောင်းကြီးပေးပါစေသောအာမင်ကိုင်းနာနဲ့သူညီအဘေလာထာဝရဘုရားချိန်ချက်တဲ့ချိန်ပေါ့လေကျမ်းစာတော့ကာလချိန်ရောက်တဲ့ခါလို့ပြောတာအဲ့တော့ဘာလို့လဲဆိုလို့ရှိရင်သူတို့အတီးတီးပူဇော်တခါတွေယူလာကြပါတယ်အဲ့လိုပူဇော်ကရောက်တဲ့ယူလာတဲ့ခါမှာကိုင်းနာတော့မှားသွားတယ်အဖေလာတော့မှန်တယ်အဲကိုင်းလာမှားသွားပြီးဘုရားခင်ဘာလုပ်လဲပြင်ပြီးတယ်ဘာပြင်ပြီးလဲသူ့ရဲ့တကားနားမှာရစ်ကောင်ဝတ်နေတယ်လို့ပြောပါတယ်အပြစ်ဖြေရရစ်ကောင်ပေါ့နိသူ့ပုံမှာမင်းပြုချင်လို့ပြုလို့ရတယ်သူကလည်းမင်းရဲ့အုပ်စိုးကြုံဝန်ခံတယ်ဒါပေမဲ့သူကရစ်ကောင်တတ်ရမယ်စားတတ်ပြီးပူဇော်မယ်စားသူ့ရဲ့ညီအဖေလာကိုတတ်ပလိုက်တယ်ဘုရားခင်သိတယ်အဲ့ချိန်မှာမင်းညီပမာလဲလို့မေးပါတယ်ဒါလည်းကျွန်တော်ခက်ခါပြောနေရပါအဘိလာပမာရှိမမသိလို့မေးတာမဟုတ်နော်ကိုင်းနာအဖြစ်မှန်ကိုဝန်ခံစေခြင်းလို့ဟောဒီမှာမင်းညီရဲ့သူရငါအော်နေတယ်အဲ့တော့မင်းကြင်ကြီးခံသူဖြစ်တယ်တော့မင်းမြေပေါ်မှာပြေးရမယ်သူအရရလဲရမယ်သူဖြစ်တော့မယ်အဲ့ချိန်မှာကိုင်းနာဆိုရင်ပါတယ်တော့ဆိုရင်မြေကြီးပေါ်မှာတွေ့သမျှလူတဲ့ကျွန်တော်တတ်ပါတော့မယ်ဆိုတော့ဘယ်ကလူတွေလဲကျွန်တော်မိဘများတမန်တော်ရစီစဉ်ပြောပြီးသားပါလူကြလူမိမကိုဖျားခင်ဖန်ဆင်းတဲ့ခါမှာကလေးဘဝဖန်ဆင်းတာမဟုတ်အိမ်တော်ပြုတ်ပြီးတော့အတူတူကနေထိုင်ပြီးကလေးတွေမွေးဖွားနိုင်တဲ့အချိန်ဖြစ်ပါတယ်အချင်းတို့များပြားစွာမွေးဖွားကြလို့ဆိုတဲ့အတိုင်းသူတို့အများကြီးမွေးမှာပါတော့ကျမ်းစာလည်းလို့မှတ်တမ်းတင်ထားပါသေးတယ်ကပောက်ချမ်းခိုင်းငါနော်အပိုက်ငယ်တိကနေပြီးမှအပိုက်ငယ်နှစ်ပေါ့လေအမှန်လည်းဘာတွေ့ရဆိုလို့ရှင်မြောင်များစွာကလေးတွေတောင်းကနေငါတိပတ်ကြည့်လဲတွေ့ရတယ်နော်အဲ့ဒါဘာလဲဆိုလို့ရှင်အဘိလာကိုစားပြီးတဲ့ရှေးသားပေါ့ရှေးသားဖွားမိပြီးတဲ့နောက်တမန်ကျမ်းစာပြောလဲအာရန်ငါတဲ့အနှစ်ရှည်ပတ်လုံးအသက်ရှင်ပြီးသားသီးများကိုမြင်တယ်လို့ပြောပါတယ်တော့သားသီးများပြောကြအများကြီးပါတော့သူဘယ်ကလူတွေလဲလို့တချို့ကတန်တရားရှိတာကျွန်တော်တို့တန်တရားမရှိဘူးလူကြောင့်လူမိမမွေးထားတဲ့သူ့ရဲ့ညီကိုမောင်မတွေပဲဖြစ်ပါတယ်အဲ့ကြောင့်ဘုရားခင်ကိုင်းနာတောင်းဆိုတဲ့အခါမှာဂျေဇုခရစ်နာနဲ့သူ့ကိုအမှတ်ပေးတယ်လို့ပြောပါတယ်ကြောင့်ဒီအမှတ်တွေ့တဲ့လူကမင်းကိုပတ်မှာမဟုတ်တော့ဘူးဘုရားခင်သူ့ပေါ်မှာအမှတ်ပေးလိုက်တယ်ဒါခုနကျွန်တော်ပြောတဲ့အတိုင်းဘုရားခင်ဘက်ကဂျေဇုပြုခြင်းဂရုဏာအဖြစ်မဆာခြင်းဖြစ်ပါတယ်ကြောင့်ဒီ2026ကိုကျွန်တော်တိုးဝင်ချိကပ်လာခြင်းနဲ့တူကျွန်တော်ဂိုင်းနာကဲ့သို့မှားကောင်းမှားမယ်မှားလဲမှားနေစေပါဒါဘုရားခင်ကိုတောင်းပန်အပြစ်ကိုဝန်ခံခဲ့မယ်ဆိုရင်ဘုရားခင်ကဂိုင်းနာပေါ်မှာပြုနေတဲ့ဂျေဇုခရစ်နာကိုကျွန်တော်ပေါ်မှာလည်းပြုမယ်ဆိုတာကိုစိတ်ချအကြောင်းဒီနေ့နှုတ်ကပတ်ရပ်တည်ပြီးတော့ဝင်ကားလာပါတယ်ကြောင့်လည်းနှုတ်ကပတ်နဲ့ဝင်ကားချအဖြစ်အကြောင်းတိုင်းမှာဘုရားခင်သည်အသက်တပံပြန်လဲကောင်းကြီးပေးပါစေသောဆုတောင်းနိုင်ကြပါစို့မြတ်တော်ရှင်ဖခင်ဂိုင်းနာမှာပါတယ်တပည့်ဂိုင်းနာကိုမတတ်စေဖို့အတွက်အမှတ်ပေးတယ်ပြောပါတယ်ဒါကရရှင်ဘက်ကပြုတဲ့ဂျေဇုခရစ်နာပဲဖြစ်ပါတယ်ဒီသားတို့လည်းမှားတတ်ပါတယ်မှားလဲမှားနေစေပါကိုယ့်ဖြစ်ကိုဝန်ခံတဲ့အခါဒီပြစ်တွေကင်းစင်စင်တော့မကတော်တော်မှာဂျေဇုခရစ်နာရဲ့ဆက်လက်ပြီးကြွယ်ဝပြည့်စုံစေသောကြောင့်နာမတော်ချီးမြှောက်ပြီးဝတ်ပြုကြပါတယ်ဘောတတတိပေါ်မှာ
ရက်တီစရာနှုတ်ကတော်မှာကျင့်လဲစရာအကြောင်းဖြစ်စေဖို့ဒီတရားစကားဖြင့်ကောင်းချီးပေးပါမိကြောင်းတပါးတော်သားတော်ယေရှုဖျားနာမတော်မြတ်ကိုမိပြုပြီးကျေးဇူးတော်ပေါင်းချီးမွမ်းခြင်းနဲ့တူဆုတောင်းအနံ့ကြပါရဖခင်သခင်အာမင်ခုဆိုဇန်နဝါရီ2ရက်မနေ့ကဇန်နဝါရီ1ရက်မှာမွန်တက်ဆန်နိုင်မှာမေးပါများတမန်တရားစီစဉ်ကိုကျွန်တော်ထုံးလွှင့်ခဲ့ဖြစ်ပါတယ်။ဘာထုံးလွှင့်ခဲ့ဆိုရင်နှစ်တကူတဲ့အမှားတွေပေါ့လေ။နော်အဲ့ဒါတွေကိုမနေ့ကထုံးလွှင့်ခဲ့ပါတယ်။အဲ့ဒါနားထောင်ပြီးလားမပြောတတ်ဘူး။နားမထောင်သေးနားထောင်ပါအောင်လို့နောက်ဒီနေ့ဝေငှချက်ကိုလည်း public မှာ share လုပ်ပြီးတော့အမှုရမြတ်မှာဆက်လက်ပေါင်းပါအောင်လို့ကျွန်တော်ရဲ့ဝေငှချက်ဒီဟလာ page မှာကြည့်လို့မရသေးဘူးအထူးဖြင့်မြန်မာပြည်อ่ะပေါ့နော် VPN နေခက်ခဲတဲ့သူတွေတော့ပေါ့နော်အဲ့အတွက် YouTube မှာ channel ရှိပါတယ် YouTube ကတော့ VPN မလုပ်ဘူးလေအဲ့ YouTube channel ကိုလည်း like and subscribe လုပ်ရသေးလုပ်ထားပြီးတော့ကြည့်ရှုကြပါအောင်လို့ကျွန်တော်တောင်းဆိုလိုပါတယ်ရောက်တဲ့ပုံမှာဘုရားသခင်ကြီးကြီးမားတဲ့ကောင်းကြီးမင်္ဂလာများနဲ့တုံ့လောင်းပြီးလမ်းပြတော်မူပါစေသောအာမင်